ရေရချေတယ်သူတို့ဒီပုဂ္ဂိုလ်တွေရဲ့နောက်မှာရေရချေတဲ့ဘုံကြီးဘေးရင်ဟောပေးတဲ့ဘုံကြီးသူဒီတိုင်းပြည်ရဲ့အလင်းကိုဉာဏ်ပညာကိုမဖွင့်ပေးနိုင်ဘူးအချင်းချင်းလေးပဲသူကလည်းစိတ်ဝင်စားသူကအခုဆိုတော့လက်ရနားတယ်ဆိုတော့တိုက်ပြည်တဲ့အချက်မကောင်းဘူးလက်ရကြီးသုံးအောင်နားတယ်လေတော့အပေါ်ကြီးမမသူ့ကိုအန်နေဖြစ်နေတယ်အဲ့ဒါပေးရွတ်မယ်သိချင်လားတော့ဒီနေ့သတင်းစာထဲမှာဆရာတော်တန်ကတော့ပေးရွတ်တာကိုကျေးဇူးတင်ပါတယ်ဒါပေမဲ့လက်ရနားတာဒီအကုသို့ပေါ့ဘူးနော်ဟန်ကျေးလင်းလက်ဟုတ်ပြီနော်အဲ့ဒါလေဟန်ကျေးလင်းလက်ငှက်မြန်နာဆိုပြီးတော့ဟုတ်တယ်နော်အဲ့တော့ဟင်းသာရဲ့ကျက်တူရွေးရဲ့လက်ရရဲ့ဟန်ကျေးလင်းလက်ဟန်ဟင်းသာကျေးကျက်တူရွေးကျက်ကောက်လင်းတာအဲ့ဒါဒီငှက်မြန်နာမှာနားတဲ့အကောင်၄ကောင်လေကဘာအစားတွေကနားကြတာဘယ်နဲ့ဒီနေ့ကျမှလက်ရနားတာရွှေရုံပြရဲ့ဒါပေမဲ့မြန်မာလူမျိုးတွေကလင်းတာဆိုတဲ့ငါငှက်ကိုမကြိုက်လို့ဟင်းသာရုပ်လုပ်တယ်ကျက်တူရွေးလုပ်တယ်ကျက်လုပ်တယ်ငှက်မြန်နာမှာဘာလဲကိုယ်စောဟန်ကျေးလင်းလက်ငှက်မြန်နာဟောမှတ်တာနော်ကိုယ်စောမှတ်တာနော်ဟင်းသာရဲ့ဟန်ကျေးရဲ့လင်းရဲ့လက်ကတမကမကတွေပါဟန်ကျေးလင်းလက်အဲ့တော့ဟင်းသာထားရင်ထားမယ်ကျက်တူရွေးထားရင်ထားမယ်ကျက်ထားရင်ထားမယ်လင်းတာထားရင်ထားမယ်လင်းပြီးဆွဲထားရင်ထားမယ်အဲ့တော့မြန်မာတွေကလင်းတာလရဆိုတာမကောင်းတဲ့ကောင်အရင်တော့လာရေးငတ်သက်လင်းတောင်ငွေတလို့လင်းတာလို့ရေးတာကိုအခရာထဲမှာရုပ်ဆိုးဆုံးလရငှက်ကရုပ်ဆိုးဆုံးလာကြီးနဲ့ရေးกว่าဆိုတော့လင်းတာဆိုလာအကြီးနဲ့ဖြတ်သွားတယ်ခတ်စောတော့လာအသေးနဲ့ရေးတာလို့ဆိုရင်ပြောပြပါမယ်မြတ်စွာဘုရားရှင်ကိုရောမြတ်ဒီဂိတ်စကုတ်တောင်၌ဒီ book ချဂိတ်စကုတ်တောင်၌ဂိတ်ဆကူတမှာဆရာတော်ရှင်မာကတ္တဗကြီးတွေအရှင်တို့ဓာတွေအဘိညာဉ်သမပတ်တွေဝင်စားလို့ဖယားရှင်နဲ့တန်ဃာတော်များနှစ်ပေါင်းများစွာတရင်သုံးခဲ့လို့ဂိတ်စကုတ်တောင်ကိုစားပြုတ်ပြီးအဲ့ဒီဂိတ်ဆဆိုတာကိုစားပြုတ်ပြီးတော့မှလင်းတာကိုငှက်မြန်နာဖြစ်ထားခဲ့ပါတခါနောက်တစ်ချက်ကလင်းတာဆိုတဲ့ငှက်သည်သေပြီးပုတ်မှစားတာဖြစ်ခြင်းကြောင့်အကုသို့ကင်းသောငှက်ဖြစ်၍ကဘာပေါ်မှာလင်းတာကိုမြင့်မြတ်သောငှက်ကူကြီးကိုးကွယ်တဲ့နိုင်ငံတွေအများကြီးပါပဲအီရန်နိုင်ငံမှာ silent tower ဆိုလို့ရှိပါတယ်ဗလီကျောင်းတွေအပေါ်မှာအဲ့ဒီအီရန်ကလူမျိုးတစ်မျိုးသည်သူတို့သေတဲ့ပုံကိုယ်တွေကိုကဘာပေါ်မှာအသန့်ရှင်းဆုံးအကုသို့အကင်းဆုံးသည်လင်းတာဆိုပြီးအဲ့ဒီလူသေးကောင်တွေကိုလင်းတာချွေးပါတယ်ဒါအီရန်မှာဆိုအာဖရိကတွေအဲ့လိုကမ္ဘာနိုင်ငံတော်တော်များများမှာဂျာမနီမှာလည်းရှိတယ်ကမ္ဘာနိုင်ငံတော်တော်များများမှာလူသေးကိုလင်းတာချွေးပါတယ်ဘာလို့လဲလင်းတာသည်သေတယ်သေပြီးတော့ပုတ်ပြီးတော့မှလောက်ကြမှာစားတာပြောင်းဒီလောက်သစ္စာရှိတဲ့ဒီလောက်အကုသို့ကင်းတဲ့ငှက်မရှိဘူးဆိုပြီးအပုတ်စားလို့အနံ့ထွက်တာတော့မပြောနဲ့တော့ဒီမင်းတတ်တော်တွေအကုန်လုံးအသက်တတ်တယ်သူမတတ်ဘူးသေပြီးမှပုတ်မှစားလို့လင်းတာကြီးသူတော်ကောင်းငှက်ဆိုပြီးမြန်မာတို့ရဲ့ငှက်မြန်နာမှာဟန်ကျေးလင်းလက်